ရှမ်းပြည်နယ်မြပိုင်းမူဆယ်ခရိုင်မူဆယ်မြို့မန်ဝန်းနှင့်လမ်းရှိလောင်စာရုံအတွင်းသို့အေဘီလာ၂၈ရက်ညစဲနာရီဝန်းကျင်ခန့်ကလက်ပြဘုံလူယူဆရတဲ့အရာနဲ့ပြပောက်ခဲ့မှုကြောင့်ပောက်ကွဲမှုဖြစ်ပွားခဲ့ရာအမျိုးသားနှစ်ဦးနဲ့အမျိုးသမီးတဦးတို့ ထိခိုက်တံရရရှိခဲ့ပြီးလောင်စာယုံအတွင်ရှိဆက်ပစ္စည်းနဲ့အစာအုပ်ပစ္စည်းခဲ့ကြောင်းသိရပါတယ်။အဆိုပါပောက်ကွဲမှုဖြစ်ပွားပြီးလက်နက်ငယ်ပြစ်ခတ်တံများကြားခဲ့ရကြောင်းမန်ဝန်လန်းနေတဲ့ထိုင်သူတို့ကလေဗန်မီဒီယာကိုပြောကြားပါတယ်။ပောက်ကွဲတံကကြဲတဲ့အိမ်မှာတုံနေအိတ်ပောက်ကွဲတံပြီးလက်နက်ငယ်ပြစ်ခတ်တံကြားရတယ်။နောက်လက်နက်ကင်ဆောင်ထားတဲ့ပြည်သူစစ်ယူနီဖောင်းဝတ်ဆင်
ဝင်သွားတယ်။ကျင်းတဲ့နှစ်ယောက်ကိုတော့အင်စည်းကားနဲ့တင်သွားတယ်လို့မန်ဝွန်နှစ်လန်းတွေနေထိုင်သူက11 media ကိုပြောကြားပါတယ်။အဆိုပါပောက်ကွဲမှုကြောင့်အမျိုးသားတအူးရဲ့ဦးခေါင်းထိမှန်ကကျန်မျိုးသားတအူးမှာခါထိခိုက်ခဲ့ပြီးအမျိုးသမီးတအူးမှာ6ရောက်တို့ထိမှန်ခဲ့ကမစိုးရင်ရတရားများရရှိခဲ့ကြောင်းသိရပြီးတရားပြုစင်ပရဟိတကားနဲ့အေစီကားတို့နဲ့မူဆယ်ပြည်သူစေယုံတို့ပို့ဆောင်ခဲ့ကြောင်းသိရပါတယ်။အဆိုပါပောက်ကွဲမှုဖြစ်စဉ်နဲ့ပတ်သက်ပြီးမူဆယ်မြို့တာဝန်ရှိသူများတန်11 media အနေနဲ့ဖုံးဆက်သွယ်ပေးမယ်လေဖုံးလက်ခံဖြေဆိုခြင်းမရှိခဲ့ပါဘူး။အဆိုပါလက်ပြဘုံလိုယူဆရတဲ့ပောက်ကွဲမှုဖြစ်စဉ်နဲ့ပတ်သက်ပြီးအခွန်ဆက်ကြီးမပေးဆောင်ခြင်းကြောင့်ဖြစ်တယ်လို့ဒေသခံများကြားပြောဆိုမှုများရှိနေပြီး11 media အနေနဲ့မြည်သူမြည်ဝါပြုလုပ်ခဲ့သည်နဲ့ဖြစ်စဉ်အကြောင်းအရာအတိအကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။